တငယ်စင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ညနေဆက်ပေးမယ့် Anime ကတော့ Call of the Night ရဲ့ Episode 1ပဲဖြစ်ပါတယ်ဇလန်ရဲ့အဆမှာတော့တိတ်ဆိတ်နေတဲ့ညရဲ့တိုက်တစ်ခုပေါ်မှာ Main လက်တူရက်နေတာကိုတွေ့ရပြီးအိတ်ကောက်မလေးကသူမရဲ့ဝေးရင်ကိုလွှင့်ရင်းနဲ့တိုက်အောက်ကိုခုန်ချသွားခဲ့တယ်တစ်ဖက်မှာလည်းကောင်လေးကမိဘတွေမသိရအောင်လို့တကားကိုတမချအောင်ဖွင့်ရင်းနဲ့နိုင်အောင်ထွက်လာခဲ့တယ်မိုက်လိုက်တာကွာဘသူမှမသိပဲနဲ့အခုလိုထွက်လာရတာကငါရဲ့ကိုဝိုင်ချင်းလေးပဲကောင်လေးကပန်းချံမှာဒန်းဝင်စီတယ်ငါဘွားကလည်းနေပတ်ကြောင်တက်ပြီးနမဆူအိတ်ရတာဒါပေမဲ့အခုလိုဒန်းစီရတာကငါဘွားမှအပြော့ဆုံးပဲခဏနေရင်ငါရဲ့အိမ်မြတ်တဲ့စပ်ပတ်နာကစပြီးကောင်လေးရဲ့နာမည်ကရှာမိုရီဖြစ်ပြီးအသက်က14နှစ်ရှိကဒုတိယနှစ်အလယ်တန်းကျောင်းသားတယောက်ပဲဖြစ်တယ်အတန်းထဲမှာကောင်မလေးတယောက်ကသူ့ကိုရှီစားစားပြီးပြင်မဲ့ညှင်းလိုက်တာကြောင့်ရှက်ပြီးထွက်ပြေးသွားခဲ့တယ်။အဲနောက်မှာတော့ကောင်မလေးတငယ်ချင်းတွေကရာမိုရီကိုဝိုင်းပြောလို့တောင်းပန်လိုက်ရတယ်။ရာမိုရီကဒန်းစင်းရင်းနဲ့အရှိန်လုံကနှစ်ဖူးကိုထိသွားတယ်။ငါအရှိန်လုံသွားတာနေမှာပါ။အိတ်ထက်ဆိုးတာကညာဘက်ဆိုအိတ်မရတာပဲ။အွန်လိုင်းပေါ်မှာပြောတာတော့ယုံကြည်ရတဲ့သူကိုတိုင်ပင်ရမယ်ဆိုပဲ။ယုံကြည်ရတဲ့လူဆိုတာကဘလို့လူမျိုးလဲ။ကြီးစရာကြီးပါကွာ။ရုပ်တရက်ဖုန်းတန်ကြောင့်အိမ်ကလူတိသွားပြီးထင်ကလှန်သွားပြီးတကယ်တော့ notification ဝင်လာတာပဲဖြစ်တယ်။လမ်းလျှောက်လာရင်းနဲ့ line ပေါ်မှာအရင်နဲ့ပတ်သက်တဲ့အကြောင်းတွေကိုတွေ့သွားတော့လမ်းမိတ်ကအေးအေးရောင်းဆက်မှာအရက်ဆန်းတော့ကြည့်ဖို့လုပ်တယ်။ဝယ်ပြီးတောက်ဖို့လုပ်နေတော့ဘေးနားမှာဆော်လေးရုတ်တရက်ပေါ်လာတာကြောင့်လှမ်းသွားခဲ့တယ်။နင်ကအရက်ဝယ်မလို့ပါလား။နေပါဦး။နင်ရဲ့အသက်ကပြည့်ပြီမို့လို့လား။ကြည့်ရတာငယ်သေးတယ်လို့ပဲ။စောက်ပြတနာပဲ။ဘယ်ကဆော်ကြည့်လဲဟာ။ငါဝယ်တာကိုတိသွားပြီလား။sorry ပါအရက်ဝယ်မလို့မဟုတ်ဘူးဗျတွားလိုက်အောင်မယ်ဂျာမိုရီကထွက်ပြေးဖို့လို့တော့လှမ်းဆွဲလိုက်ကငါကိုလာခြင်းမထည့်နဲ့ကောင်လေးနင်ထင်နေတယ်လို့မဟုတ်ဘူးဟာငါကိုလွတ်ပေးအေးစေးပေါ့ငါကဓာမြမမဟုတ်တာကောင်မလေးကသူမရဲ့ခေါင်းစစ်ကိုချွတ်လိုက်ပြီးနင်ကအိတ်မပြောဘူးဟုတ်တယ်မလားအိတ်ပြောအောင်ကူညီပေးမယ်လို့ပြောပြီးဂျာမိုရီကိုခေါ်သွားခဲ့တယ်လမ်းလျှောက်ရင်းနဲ့လမ်းပေးမှာအရက်မူပြီးလစ်နေတဲ့ဗက်ကြီးသုံးဘွေကိုတွေးတော့ကောင်မလေးကစကားသွားပြောပြီးလှဝါချင်းချိန်လိုက်ကြတယ်ဂျာမိုရီကအသိတွေလာလို့မေးတော့တရားမှမသိဘူးလို့ပြောတာကြောင့်အံ့ဩနေတယ်အခုချိန်ကလွတ်လပ်မှုရဲ့အချိန်ကပဲအကြောက်တရားတွေကိုမစွန့်လွတ်ရင်ဂျင်းနဲ့ဆရာတွေကိုမင်းမရနိုင်ဘူးကောင်လေးဟုတ်တယ်ငါဒါကိုရအောင်လုပ်ပြမယ်ဂျာမိုရီကဘက်ကြီးတွေစီသွားနှုတ်ဆက်ပြီးမယ်အန်ချလိုက်တာကြောင့်လန့်သွားခဲ့တယ်တက်တိုင်အောင်မှာနှစ်ယောက်သားရှိတ်လိုက်ကြပြီးဂျင်းဒီသွားကကမာလေးရဲ့အိမ်ကိုချက်သွားခဲ့တယ်ငါကအိမ်မပြောတဲ့သူတွေရဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့ဂျာမိုရီကတော့နှစ်ပါးသွားရမှာလားလို့ထင်နေခဲ့တယ်အခန်းထဲကိုကြောက်တော့အဲ့ရတစ်ခုနဲ့တ िच ူတစ်ပူးကိုတွေ့တာကြောင့်ကြောင်သွားခဲ့တယ်နင်အခုလဲချလိုက်ဟမ်အဲ့ဒါကပါစီလေကောင်မလေးကသူမရဲ့အင်ဂျီကိုချွတ်လိုက်တယ်ဒါကငါရဲ့အိတ်ရပဲโอเคအိတ်လိုက်ကြရအောင်လေငါကမဟုတ်တာလုံးမလို့လားဟမ်မဟုတ်ပါဘူးအိမ်ုံတသက်ပါတော်ပါပြီငါတကယ်ကြောက်နေပြီသွားတော့မယ်ဂျာမိုရီရဲ့လက်ကိုလှမ်းဆွဲလိုက်တယ်ငါဘာမှမလုပ်ဘူးနင်းကိုကူညီပေးမလို့ပါဘာကိုကူညီပေးမှာလဲနင်အိတ်မပြောစင်ဘူးလားနင်နိုးလာရင်လမ်းဆန်းသွားလိမ့်မယ်ဂျာမိုရီလည်းစူးစမ်းပြီးအင်ဂျီပို့ဆုံးဖြတ်လိုက်ပေးမယ်အိတ်မရဘဲနဲ့မျက်စိကြောက်နေခဲ့တယ်နင်းမျက်လုံးတွေမှိတ်ထားလိုက်ဂျာမိုရီလည်းကောင်မလေးပြောတဲ့အတိုင်းလုပ်ကြည့်ပေးမယ်စိတ်ထဲမှာတော့ငါဘာလီလုံးနေတာလဲဘာလို့အဝင်ဆိုင်လို့မရတာလဲလို့တွေးနေချင်းနဲ့ကောင်မလေးကတော့ဘေးမှာစောင့်ကြည့်နေတယ်အေးမပြောသေးဘူးလားငါအဆင်ပြေပါတယ်သူမကဘာလဲဟာယူနေတာလားဒါပေမဲ့ငါလည်းပေါ့ပါးသလိုတော့ခံစားနေရတယ်ဒါကဆော်လေးနဲ့အိမ်ရင်ခံစားရတဲ့ခံစားချက်မျိုးလားသူမကထူးဆန်းပေးမယ်သဘောတော့ကောင်းပါတယ်သူမအိပ်ပြော့သွားရင်လစ်ထွက်ပြီးအိမ်ကိုပြန်ရမယ်ငါကဟန်ဆောင်တဲ့နေရာမှာဆရာကြီးပဲခဏလောက်ကြာတော့နှစ်ယောက်သားတိတ်ဆိတ်သွားကြတယ်နင်အိပ်ပြော့သွားပြီလားတကယ်ကြီးအိပ်နေတာလားဟဲ့ဆောက်ကလေးသူမကနှိုးပေမဲ့ဘာမှပြန်မပြောပဲငြိမ်နေလိုက်တော့တခုခုလို့ဝတ်တွင်းနေတယ်။ကောင်းလိုက်တာနင်တကယ်အိပ်ပျော်သွားပြီပဲ။ငါမဆောင်နိုင်တော့ဘူးလို့ပြောပြီးဂျာမိုရီအနားကိုကတ်လာကလေဘင်းကိုကိုက်လိုက်တယ်။သွေးကိုဆုပ်လိုက်တော့အရသာကောင်းလွန်းလို့ပြောနေတော့ဂျာမိုရီကနိုးလာတာကြောင့်လှန့်သွားတယ်။ဟမ်သွေးတွေကငါသွေးတွေလား။ချင်းနှကောင်လေးအကြီးကြီးပဲ။အဲ့ဒါနင်းလေဘင်းကိုကိုက်နေလို့ငါလက်နဲ့ဆော်လိုက်တာ။ရိုက်ချက်ကပြင်းလိုက်တာဟာဂျာမိုရီလက်ဆက်အိပ်လို့မရတာကြောင့်စိတ်ပြက်နေခဲ့တယ်။ငါပြောတာကိုကျုံတယ်မလား။မကျုံပါဘူး။ဘာလို့လဲ။နင်းမဆက်မှသွေးတွေပေးနေတယ်။ဟုတ်လား။အဲ့တော့နင်ကဗန်ပါယာလားအေးဟုတ်မယ်ထင်တယ်ဒါဆိုရင်ငါလည်းဗန်ပါယာဖြစ်သွားပြီပေါ့အဲ့လိုမဟုတ်ဘူးလေစိတ်မပူနဲ့အဲ့ဒါဆိုရင်ငါကဗန်ပါယာမဖြစ်တော့ဘူးလားဘာလို့ငါ့ကိုမပြောင်းပေးတာလဲဘာကိုဆိုလိုတာလဲဟင်ဗန်ပါယာတွေကလူတွေကိုဗန်ပါယာပြောင်းဖို့သွေးဆုပ်တာမဟုတ်ဘူးလားအော်နင်ကအဲ့လိုထင်နေတာလားတချို့လူတွေကတော့ပြောကြမှာပေါ့ငါအတွက်တော့သွေးဆုပ်တယ်ဆိုတာကအဆာစားသလိုပဲသွေးဆုပ်ခံရတဲ့လူတိုင်းကဗန်ပါယာဖြစ်သွားရင်ငါတို့ငတ်ပြီလေအေးအဲ့ဒါလည်းဟုတ်တာပဲနောက်ပြီးဗန်ပါယာအသက်တွေကိုဖန်တီးတဲ့ဗန်ပါယာတွေကိုတော့ကြောက်ဘူးတယ်ဒါပေမဲ့ငါကအဲ့လိုလုပ်ဖို့စိတ်မပါဘူးဒါနဲ့ငါမေးတာဘာလို့မဖြစ်တာလဲဘာကိုလဲဟင်ငါမေးတာကငါကိုသွေးဆုပ်လိုက်တာကိုဘာလို့ဗန်ပါယာမဖြစ်သွားတာလဲစောက်ကလေးနင်ကအရင်မျက်စိနှောက်စရာကောင်းတယ်နော်ဘာပြောတယ်ငါကအဲ့လိုမဟုတ်ပါဘူးဟာလူတွေကိုဘလို့ပြောင်းနေဆိုတာကပုံမှန်ဆိုရင်မပြောပြဘူးနင်ကဗန်ပါယာဖြစ်ချင်ရင်ဗန်ပါယာနဲ့ချစ်သူဖြစ်မှပဲရမယ်အော်အဲ့လိုလားဒါနဲ့နင်ကဘာလို့အရင်ရှက်နေရတာလဲနင်ကစလုံးကအိမ်ထဲကထွက်လာကြပြီးသူမဖွယ်လာတဲ့ပီယာဖူးလေးကိုကက်လိုက်တယ်ဆောင်ရလန်းနဲ့ဘီယာပဲဒါနဲ့ပြောရအောင်မယ်ဗန်ပါယာနဲ့ကြိုက်နေတဲ့သူကိုဗန်ပါယာကသွေးဆုပ်လိုက်ရင်နှိုးနဲ့ဝင်ဖြစ်သွားမှာမိန်းကလေးနဲ့ယောက်ျားလေးချစ်ဆိုင်မိရင်ကလေးရတယ်လို့မျိုးပေါ့အော်အဲ့လိုမျိုးလုပ်ရတာလားအေးဗန်ပါယာနဲ့ဖောင်းတိုင်းချွေးမှပဲပြောင်းနိုင်တာအဲ့လိုကြီးမပြောနဲ့ဟာဘာလို့လဲဒါနဲ့နင်းရဲ့အသက်ကဘယ်လောက်ရှိပြီလဲ14နှစ်အော်အခုမှ16အရွယ်ပဲရှိနေသေးတာလားဒါပေမဲ့ပြောလို့ရပါတယ်လေနင်းကဘာလို့ရန်ရှက်နေရတာလဲချစ်ကြိုက်ပြီးရင်အကိစ္စဖြစ်မှာကိုအမေနင်းလည်းရှက်နေတာမလားစကားပြောနေကြရင်လည်းဂျာမိုရီလည်းကျောင်းမှာကောင်မလေးတယောက်ကိုညှင်းလိုက်မိတဲ့အကြောင်းကိုတွေးမိသွားတယ်။ငါ့
ငါကအဲ့လိုဖောင်တိုင်းကျွေးတာတွေကိုတကယ်မသိဘူး။အဲ့ဒါဆိုရင်နင်ကအเจ้าမှာကြီးစားတဲ့အောင်မရှိဘူးလား။မရှိဘူး။ငါကမိန်းလေးတွေကိုမကြိုက်ဘူး။ဟမ်ဒါဆိုရင်နင်ကယောက်ျားလေးတွေကိုကြိုက်တာပေါ့။ကောင်းတယ်ကောင်းတယ်။ငါအဲ့လိုပြောချင်တာမျိုးမဟုတ်ဘူး။ဒါဆိုရင်ပါလေ။ဂျာမိုရီကအเจ้าကအเจ้าတွေကိုပြန်တွေးရင်းနဲ့နှုတ်ဆက်နေခဲ့တယ်။အလဲတန်းအเจ้าတက်ရတာကခက်ခဲတယ်မလား။အဲ့ဒါအเจ้าစိတ်ကိုပော့ပါအောင်ဓာတ်ပတ်တွေလျှောက်သွားနေတာကိုငါအခုလိုမလုပ်သင့်မှန်းသိတယ်။ရုတ်တရက်ဗမ်ပါယာမလေးကလေးပေါ်ပြန်တက်သွားတယ်။ငါ့ကိုပြောစမ်းကောင်းလေး။အခုလိုညာဘက်ကြီးမှာလူတွေမသိအောင်လို့အပြင်ကိုထွက်ရတာဘယ်လိုခံစားရလဲ။နေနာချင်းနေနာဒီကိုဖြစ်ဖြောက်ဖို့အတွက်ဒီနေရာကအကောင်းဆုံးပဲ။ဒါကိုစပီးမထိန်ထားနိုင်ရင်အလကားဖြစ်သွားမယ်။ဂျာမိုရီတယောက်လည်းအံ့ဩနေခဲ့တယ်။ဂျာမိုရီရဲ့စိတ်ထဲမှာတော့သူကအရာအလုံးကိုအဆင်ပြေအောင်ကြိုးစားခဲ့ပေမဲ့သူကိုယ်တိုင်ဘာဖြစ်ချင်နေလဲဆိုတာကိုမသိတာကြောင့်လမ်းပြောက်လိုခံစားနေရတယ်။နေရင်တနေ့တာပင်မန်းတာတွေကိုဖြစ်ဖြောက်နိုင်တဲ့အချိန်ထိနေလို့ရတယ်။ဒါကအသက်ရှင်မှုဒီလန်တစ်ခုဆိုရင်ပေါ့။ဒါဆိုရင်ငါကိုဗမ်ပါယာဖြစ်အောင်ကူညီပေးဖို့တောင်းဆိုပါရယ်။ဟမ်ခဏလေးငါခုနကပြောခဲ့သလိုပဲလူတယောက်ကဗမ်ပါယာဖြစ်အောင်လုပ်ဖို့ဆိုရင်လုပ်ရမယ့်ဟာတွေရှိသေးတယ်။ဟုတ်တိတယ်လေဗမ်ပါယာနဲ့ချစ်ကြိုက်ဖို့မလားအဲ့ဒါကဆက်စရာကြီးငါဘွားကိုအခုလိုမနေကျင်တော့ဘူးအရင်ကပြင်းစရာကောင်းတာတွေပဲလုပ်နေခဲ့ရတာအခုငါတွေ့လိုက်ရပြီဒါကငါဘွားမှာပထမဆုံးဖြစ်ချင်တဲ့အရာပဲအဲ့ဒါကြောင့်နင်းနဲ့ချစ်ကြိုက်ခွင့်ပြုပါဟာသားတွေလာပြောနေတာပဲငါရဲ့စီကန်းထဲမှာဗမ်ပါယာတစ်တကောင်ကိုမဖန်တီးဘူးလို့သတ်မှတ်ထားတယ်အဲ့ဒါကြောင့်နင်းကောင်ကဘာမှမလုပ်ပေးနိုင်ဘူးငါကဗမ်ပါယာမို့လို့နင်းစီကသွေးကိုစုပ်ချင်ခဲ့ရုံပဲငါကိုကြိုက်ချင်ရင်ဖုန်ရှူလိုက်တော့ငါနာမည်ကနာနာခူစာနာဇူနာနင်းရဲ့နာမည်ကရောခိုးယာမိုရီလူသားတွေရဲ့သွေးကညဆိုရင်အချို့ဆုံးပဲအထူးသဖြင့်မအိတ်ခင်သွေးဆုပ်လိုက်ရရင်အကောင်းဆုံးပဲဘာလို့လဲဆိုရင်ညဘက်ဆိုရင်ခန္ဓာကိုယ်ကသွေးတွေနဲ့ပြည့်နေလို့ပဲဂျာမိုရီကစကားပြောနေချင်းတိုက်ပေါ်မှာရှက်နေခဲ့တယ်ညဘက်သွေးဆုပ်ဖို့ဆိုရင်နောက်ကျမှအိတ်ဖို့လိုတယ်ဒါပေမဲ့ငါဆိုလိုတာကိုနင်းသိမှာမဟုတ်ဘူးလို့ပြောပြီးဂျာမိုရီကိုကန်ချလိုက်တယ်တို့ချသွားလို့ဂျာမိုရီကအောင်နေခဲ့ပြီနာဇူနာကချီပြီးပြန်တက်သွားခဲ့တယ်ဘလို့ခံစားရလဲကောင်လေးလေပေါ်ပြန်နေတဲ့အရာသားကိုရှမ်မူရီကကြိုက်သွားပြီးဆောင်ရမ်းမိုက်တဲ့အမလူပြန်ဖြေးလိုက်ကနှစ်ယောက်သားလေထဲမှာရက်နေလိုက်ကြတယ်အစုံနှစ်ချက်ရှိပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်